โอเคกูဒီမှာကျွန်တော်ရှိမှထိုင်ရတော့နော်ကရင်ပါစတာကြီးနဲ့ဇနီးတဲ့ဖြစ်တယ်အခုပဲဗတ္တိဇံခံပြီးတယ်ဆိုတော့ဒီမှာအာဆ ెమ ဒီဆ ెమ ဒီဗတ္တိဇံခံတဲ့ချိန်မှာဆ ెమ ခံစားရတဲ့အရာလေးပေါ့နော်တစ်ချက်လောက်လေးအားလုံးကောင်းချီးဖြစ်ဖို့အဲ့ဒီခံစားရတဲ့အရာလေးကိုတက်တက်ခံပြီးပါဟုတ်ကဲ့ဟုတ်ကဲ့ချေချေလေးဟုတ်ကဲ့ကျွန်တော်ခံစားရတဲ့ဟာကဦးစားဝင်နီလောက်လို့ညရဲ့နာပဲညရဲ့ညညကျွန်မစိတ်ထမဦးစားဝင်နေတော့ကျွန်မအပေါ်စစ်တဲ့လာပါဘောနော်ကျွန်မလည်းပမာစကားမပြောတာဘူးအဲ့ဒါနဲ့ကျွန်မကိုကျွန်မဝင်နေတော့လက်ထက်အလိုက်မှာတခါအဲ့ဒီမီးလာတဲ့တခါဖြည်းဖြည်းဖြည်းကြီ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 းသွားတယ်မင်းမျိုးအာဟုတ်ပြီပြီးတော့ကျွန်မကပြောတယ်ရရောဘာလို့လဲပြောပြပါကိရင်တော့ပြောပြပေးဘာသာမှာဘဝရောအများကြီးကြည့်နေရှိတယ်ဟာအဲ့လိုမျိုးရှိပါယယဘီတိုင်းမခစ်တဘောနဲ့မဲ့ဦးအော်လာဘောဝရတဲ့ဘာရဲ့သတ်ဘလော့ကောနာခဘညာကြီးယတဆဟလိုက်တာတော့ရပါကွက်ကစားခရတကမာရဲ့ကွက်ပြာဆဆဆကမာတယ်ယပူတော့ကစားတော့ကဲမတတိတပတ်တတ်တော့မူပါဖြစ်ပြအတတဲ့ပါအတလို့ဆက်ခလက်ကစင်းနေယခုလဘလော့ဘူအလေလာတာဆိုစလာပြနေနေချိပါလေတဟချေဝါထာရောဟချေကပေါ်ထာကြီးတော့ကပေါ်ကပပရာလေမြေခန္ဓာပါတယ်နော်အာကဲဆာဆာဘီနော်ဒီတော့မနေ့ကလက်မခံဘူးဆိုရယ်နှလုံးသားနဲ့တော့ဘလို့ဖျားစကားပြောလေအဲ့ဒါအဲ့ဒါလေးလည်းမဟုတ်ငုံမနေ့ကလုံးဝသမီးတွေခင်မုန်းတဲ့တွေပါရိဇတ်ခံတော့အမိုးစိတ်ထဲမှာဖြစ်တယ်မကျင်းနဲ့မကြိုက်ဘူးစိတ်ထဲမှာဘလို့ပြောမလဲလက်မခံပါတော့ကျမမပြောတာရေတူလို့တသေးပါမောဘာလဲဆိုဘာညာပြောရလဲပြောရေတူလို့တသေးပါဘာမျိုးရေတူလို့တသေးလိုက်တဲ့ဘာရေသိညာလဲတတ်တော့ခရရောလူကလေးတော့ခရမန်းနခရရောယခမျိုးရေတပလဲလဲရတာဆိုရှိကမတလေးပူထဘထဘရေတဲရေရောဆံဘာရေကွမ်းပြရတာဆိုရှိကမတလေးပူတော့ဘာဆန်ကိနေရတာဆိုရှိတမလာခမျိုးမြေရေတဲလေးထခလို့ရေသတ်တပါပါမောဒါမှဟာကနေကြည့်ရဲ့ကြည့်တဲ့တာတက်ပြရာတတပြတော့တဏညာရမြင်ရေနေအော်တဘခရတူလို့လီရတာဆောဆရတူလို့ရတာဆောရတာဆောဆမတရေပူလျောရသခရတူလို့လီဖနေနေတာဆက်ဖို့ဘာအဝဲမလာစရာရတိညာမရတိညာလည်းအဝဲမလာစရာလည်းအစရာကဟဲ့တော့အိုးရတူလို့ရတာဆောဆရတော့ခပညာနေရကဘလက်ဘလက်ချီလာရတူလို့ရတာဆောဆရလေတော့ရသခတဘခကဆာရမတာဖနေနေတရာဟဲ့တရာဟဲ့တဘခရဟဲ့တကရလာအဖိုလီရာအဂျီယခုလကိုစားပါနော်မိခင်နုတိုက်ခလေးပါနော်ငှားထားတယ်ဆရာငှားထားတယ်အဲ့လိုမျိုးအများကြီးလာတယ်အဲ့ဒါကျမနှိမ့်ချစ်ခံပါပါနော်အဲ့ဒီကျမကျမဆင်းတော့မယ်ဆင်းတော့မယ်ဆိုဆရာမအားဘူးဘာဖြစ်လဲမသိဘုံလာလာပါလဲမသိအဲ့လိုမျိုးနော်ဖုန်းဝင်လာကျမလှတာတယ်နော်ဒါမှကျမလက်ခံရပြီလေဘာဒီစားခံမယ်ဘာဒီစားခံမယ်လက်ခံရအဲ့မှာလုံးဝလက်မခံဘူးနော်မခံဆရာနည်းနည်းလေးပါလာပြန်ပြီသူပြောတာနည်းနည်းလေးပါပမာဏလေးချက်ပြန်ပြီးပါလားဆရာကကောင်းကောင်းမတည်ဘူးဘယ်နာပြောရလဲပြန်ကြတော့ပဲဒီကိစ္စကိုကျွန်တော်ပြန်တော်တရားခံပြီဆရာကဲဆက်ကြတော့ပြန်ကဲဆရာကဲဆရာနည်းနည်းပါတော့သူပြောတာကဒီလိုမှာโอเคမနစ်ကတမက်နဲ့တမက်ကဗုဒ္ဓဘာသာတမီတမက်နဲ့ပါရိဇန်ခံဖို့ပါရိဇန်ခံနေဆိုတဲ့အတိုင်းတမကဒီရေနဲ့မိနဲ့ဝိညာဉ်နဲ့ပါရိဇန်ခံဖို့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့သူကလက်မခံနိုင်ဘူး။ဘာလို့လဲဆိုတော့ကျွန်တော်ခရိယန်နှစ်ချင်းခရိယန်ရနှစ်ချင်းခံခဲ့ပြီးဆရာတော့တက်တပါနှစ်ချင်းခံခဲ့ပြီးဆိုတော့သူကအဲ့ဒီသဘောကိုသူလက်မခံနိုင်ဘူး။အေးပါရောလက်မခံနိုင်တဲ့အပိုင်းနဲ့ပတ်သက်ပြီးတော့သူစိတ်ကအရန်တင်းပါတယ်။ဒါပေမဲ့သူ့အထက်မှာစာရမဏေရဲ့ချုံနောက်ချင်းကိုသူခံစားရတယ်သူသိတယ်။ဒါပေမဲ့အဲ့ရနေလွတ်ဖို့အတွက်သူခဏခဏကျွန်တော်ပြောတယ်။ကျွန်တော်လည်းဆွတ်တောင်းပေးပါတယ်။ဒါပေမဲ့သူ့မှာချုံနောက်ချင်းကမလွတ်ဘူး။မလွတ်တဲ့အတွက်ကြောင့်မနေ့ကသူ့တမက်နဲ့သူ့တမီးချင်းခံတော့သူဓာတ်ပုံရိုက်ခဲ့တယ်ကျွန်တော်လည်းပါခဲ့တယ်ပြီးတော့သူရိုက်ပြီးဆိုတော့လည်းသူကျင့်တတ်မှုမရှိဘူး။အဲ့ဒါအလုပ်သွားရအောင်။အလုပ်သွားတော့ညတော့ပြန်လာတော့ကျွန်တော်ကသူ့ကိုပြောပြတယ်။ဒီဝိညာဉ်နဲ့နှစ်ချင်းခံတာကယေရှုကခံပေးတာ။အဲ့
သူ့ပုံနဲ့ခွဲပြတယ်။နောက်ရင်နဲ့နှစ်ချင်းခန္ဓာလူကနှစ်ချင်းပေးတာ။အဲဒါသူ့ကိုပွဲပွဲပြပြပြနိုင်တယ်။ပြနိုင်တဲ့ခါကျတော့သူညတော့ကတနိုင်50 5မိနစ်ဆိုတာမနေ့ပိုင်းရောက်သွားပြီ။မွန်လီပိုင်းရောက်သွားပြီ။ဒီမှာလက်ခံတယ်။ဆိုတော့သူ့စိတ်ဓာတ်ကချက်ချင်းပဲပြောင်းနေသွားပြီ။ဆိုတော့ကျွန်တော်အပန်းတက်တယ်ဆိုတော့ဆရာစီကျွန်တော်တင်းပို့လိုက် Yes ဆရာပြောတယ်ဘုညင်ပိုင်းနဲ့ပတ်သက်ရင်ဘာမှမအားနိုင်လဲဆိုတော့နှစ်နိုင်ထိုးတဲ့ဘယ်နှစ်နိုင်ပဲထိုးထိုးကျွန်တော်ကပြောလိုက်ကျွန်တော်ဖုန်းရင်ခေါ်တယ်အလုံးပိတ်ထားတယ်ဆိုတော့ကျွန်တော် message ပို့တယ် Yeah အဲ့ဘယ်လိုဖြစ်ဖြစ်တင်းတော့ရောက်ပြီဆိုတော့ဆရာကဒီမနေ့9နိုင်ခွင့်မှာ formula ခင်မှာသူခုန email ပို့ရင်ထဲမှာဆရာကလာတယ်သူကအဲ့ဒီဘုညင်တော်ကိုသူညတော့တညလုံးပြန်ပြီးစဉ်းစားလိုက်မယ်အိတ်ခင်မှာဆိုတော့ तू လက်ခံလိုက်ပြီ तू ဒီပတ်တစ္ဆန်ကို तू ခံယူမယ် तू အဲ့လိုဆုံးဖြတ်ချက်ချပြီးတဲ့အခါမှာ तू အိပ်ပျော်လာတယ်အိမ်မဲ့ယူပိုင်အောင်ပါလဲဆိုတော့ဆရာကမနေ့ပိုင်းကျတော့အရောက်လာတယ်အဲ့မှာနှုတ်တိုင်မိခင်လည်းပါလာတယ်လူများများလေးပါလာတယ်ဆိုတော့ तू နှစ်ချင်းခံဖို့အတွက်အလောင်းအစင်နဲ့ဖြစ်နေပြီအဲ့အချိန်မှာဆရာကအလုပ်တစ်ခုများတယ်ဆိုတော့အပြင်ပြန်ထွက်သွားမဲ့ပုံစံမျိုးဆုံးဆက်ပြီးတော့အဲ့လိုမျိုးအဲ့မှာ तूဖုန်းတမ်းကြီးတော့သူလန့်လို့လာတယ်အဲအဲ့ဒီ ठी ဟုတ်တယ်ဆရာအခုဘယ်သူစကားပြောရမလဲဆိုတော့ဆရာလည်းပြောရမှာဘာလို့ဆိုဆရာကမနေ့ကကျွန်တော်ကိုကျွန်တော်ကိုသိစရာပြောခဲ့တယ်ဒီနေ့အမျိုးသမီးနှစ်ချင်းခံမယ်ဆိုရင်နောက်ပတ်တိဆန်ခံမယ်ဆိုရင်သူ့ကိုခေါ်ပါအာမနာနဲ့ဆရာကပြောခဲ့ပြောခဲ့တော့ကျွန်တော်လည်းယုံကြည်တော့ကျွန်တော်လက်ခံတော့ဆရာဆိုတော့လက်ခံတယ်ဆရာဒီမနေ့ကျမှလမ်းရပြောင်းတော့တခါခီးရတခါမကနှစ်ခါမကသုံးခါအထိနော်ဟိုအစီအစဉ်ကအဲ့လိုကထောက်ဆက်လေးဖြစ်တာဒါကြောင့်ကျွန်တော်သိတယ်ဒီဗတ္တိဇံခံတော့မယ်အဲ့လိုတစ်ခုလုပ်တော့မယ်ဆိုရင်အနောက်ရှက်တော့လာနာနာယေရှုခရစ်တော်အရေး40အစားရှောင်းဆက်ကပြည့်တဲ့နောက်ပိုင်းမှာနော်ဆာဒမနာရဲ့တိုက်ခိုက်ခြင်းတောက်လျှောက်ပဲဟိုလက်ဝါးကားရင်တက်တဲ့အထိပဲခံခဲ့ရသလိုနော်မနေ့ကကျွန်တော်တို့ဒီအဲ့ရမ်းမှာကြွတဲ့တယောက်ကိုကျွန်တော်တို့ကဟုတ်စားအလုပ်လုပ်ရမယ်ဒါအလုပ်တစ်ခုပဲအာမင်ဟုတ်တယ်ဒါမရှင်တစ်ခုပဲမရှင်ဆိုတော့ဒီကအင်ချပြီဆရာလည်းပြောထားပြီးသားအဲ့ဒါအဖိုင်မန့်နေအလုပ်လုပ်ထားသူမှလွဲချော်ပြောတခါတည်းသုံးခါလာတော့ကျွန်တော်ကပြောချင်တယ်ကျွန်တော်က1995ခုနှစ်ဩဂတ်စ်လ7ရက်နေ့မနေ့နှစ်နိုင်ခွဲမှာယေရှုကျွန်တော်လာပြီးတော့နှိုးပြီးတော့စကားပြောတယ်စကားပြောတာနိုင်ရွက်ကြတယ်3နိုင်ရနေကျွန်တော်ထပ်ရေးခိုင်းတယ်ပါလာတယ်ဟာ3နိုင်ရနေ9နိုင်ချီကျွန်တော်ထပ်ရေးတယ်အဲ့မှာကျွန်တော်ခွက်ခတ်မှတ်တတ်တဲ့အလုပ်ကိုကျွန်တော်ပေးတယ်ဆိုတော့နောက်တစ်ရက်ကျတော့ကျွန်တော်တချင်းတစ်ပုတ်ပေးတယ်အဲ့ဒီတချင်းကဘာလို့ဆိုတော့ယေရှုမင်းသိပါလေတဲ့သူ့ကိုမင်းကိုကောင်းချီးပေးချင်တယ်တဲ့မင်းနဲ့လည်းဟိုမိစ္ဆာယံဖွဲ့ချင်တယ်တဲ့မင်းနဲ့လည်းအလုပ်လုပ်ချင်တယ်တဲ့ဒါပေမဲ့ယေရှုနဲ့ပတ်သက်ရင်လည်းအခုပဲတဲ့ချက်ချင်းမဟုတ်ဘူးအခုပဲချက်ချင်းပဲမင်းရဲ့ဖန်ဆာသူ့တက်မရှိဘူးမင်းအခုလက်လာမလုပ်လားဒါအင်းဆရာမင်းအဲ့လိုလုပ်မယ်ဆိုတော့ကောင်းကြီးအများကြီးခံစားမယ်ရဲဆရာယေရှုနဲ့ပတ်သက်ရင်တော့နောက်ပဲရဲအော်နောက်တစ်ပတ်မှနောက်တစ်လမှအော်နောက်တစ်နိုင်မှမရဘူးဆရာဆရာကကျွန်တော်အဲ့လိုပြောတော့အဲ့ချင်းမဲ့သူ့စကားပြောင်းနေတော့ကျွန်တော်ဆရာကလည်းဆုံးဖြတ်ချင်တယ်ကျွန်တော်လည်းဆုံးမယ်你修了那天啊哎哟哩哟那哈利路亚Shula na pinya, ero sovina. Tulo na tha dopa, awe tha ona. Shula na pinya, ero rido na. Kei a kei lo, me a tha oa. Shula na pinya, ero sovina.Shoo-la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 
ဆရာပြောရတာလားဒါပဲအော်အဲ့တချင်ကျွန်တော်အရှမ်းကောင်းတော့အရှမ်းကောင်းဆရာဆရာဒါကိုယ်တိုင်ကျွန်တော်နှုတ်ရောဥစ္စာအလုံးအဖြစ်ချင်းပြီးတော့ကျွန်တော်ရေးလိုက်တယ်ရေးလိုက်တော့ကျွန်တော်မိသားစုဥစ္စာဖျားရှိခွိုင်းဆိုတယ်ဆိုတော့ကျွန်တော်တို့အတွဲလိုက်ဆိုတယ်ဘာဖြစ်ဆောင်မရှိရဒါကြောင့်ကျွန်တော်ဖျားရှိခွိုင်းအရင်တော့ဖျားရှိခွိုင်း9မိနစ်10မိနစ်လာပြီးတယ်ပြီးတယ်လို့ဖြစ်တယ်နောက်ပိုင်းဝိညာဉ်တော်လွတ်တဲ့ခါကျတော့ကျွန်တော်ဒီကရင်မြူသားဖြစ်တဲ့ကြောင့်ကရင်တချင်းလက်ပါလာတယ်။ဒါကျွန်တော်တို့ဟိုကပြာလင်္ကာလို့ပြောမှာထားလို့ပြောတယ်။ဒါဥစ္စာဘုရားဘာသာလို့ပြောမှဆိုရင်ကမောဟာအစင်းမြင့်တဲ့ဟိုယူရီးယားတို့လေးချိုးတို့ယတုတို့ဉာဏ်မဆိုင်တော့ဘူး။ကမောဟာဆိုတာဖျားနဲ့ဆက်ဆိုင်တဲ့အရာ။အဲ့ဒါကြီးကျွန်တော်ယွတ်လာတယ်။ယွတ်လာတဲ့ခါကျတော့အာကရင်ဒီအတွက်တော့အံ့ဩစရာဖြစ်တယ်။နောက်အင်္ဂလိပ်တွေလာတဲ့ခါကျတော့သူတို့လည်းကျွန်တော်ယွတ်ပြတယ်။ဆရာသူလည်းအတိတ်ပဲလည်းနည်းနည်းပါးပါးရှင်းပြတယ်။ဆရာကျွန်တော်ဖျားရှိခွတဲ့ခါကျတော့နောက်ပိုင်းဘယ်တော့ကြာလာလဲဆိုတော့မိင့်40ကြီးကြာတယ်။သူ့အဖေကတကယ်တိတ်ခါရဆရာရှုံးချတာတော့မဟုတ်ဘူး။သူကျွန်တော်ကဖျားလာရှိခွတဲ့ခါအဆက်လည်းချိပါတယ်။ယောဂလည်းရှိပါတယ်။စီးကြုံကြာကြာလည်းမထိုင်နိုင်ဘူး။ဆရာသူကပြောလဲဆိုတော့သူစမ်းစာလည်းတော်တော်များများဖတ်ပါလေ။နောက်ဆက်ကတ်တယ်အသက်တာဖျားရှင်ဘုန်းတော်လည်းထင်ရှားပါတယ်။ဒါပေမဲ့သူကပြောလဲဆိုတော့မင်းတို့ဖျားရှိခွတာရမ်းကြတယ်ပါ။ကျန်ရစကျွန်တော်ကအရင်40ပဲရှိတယ်ကျွန်တော်လည်းကျွန်တော်မိသားစုကိုဖျားသခင်ရဲ့တကူနဲ့ organize လုပ်ထားတာတည့်ရမှာလို့ကျွန်တော်တို့24နိုင်ရှိတယ်ကျွန်တော်ကအများကြီး10ဖုတ်တစ်ဖုတ်ကအောင်းတော့ထင်မှာရှိတော့ငွေပဲမြင်နေကျွန်တော်အချိန်နဲ့10ဖုတ်တစ်ဖုတ်ပြရအောင်ဆိုရင်တည့်ရမှာ2နိုင်နဲ့မိနစ်40ဒီတို့ဖျားရှိခုနဲ့အတိလက်ခံတယ်အလုံးလက်ခံတော့ကျွန်တော်ချပါတော့ဆိုတော့မိနစ်40ပဲရှိသေးတယ်အခုကမင်းတို့ဖျားရှိခွာကြာတယ်ဆိုတော့ဒီဘယ်လိုပဲဖြစ်ဖြစ်အဲဒီနေ့40နေမယ်ဖျားတိကံကျွန်တော်တို့တခြားနေရာပို့တယ်ပို့တယ်ဆိုတော့ဒုက္ခတွေကိုရောက်လာဒုက္ခတွေမှာခုနှစ်နှစ်အမှုတော်ဆောင်တယ်ဖိတော်မှာတခါတီကိုရောက်လာတယ်အခု3နှစ်နဲ့3လပေါ့နော်အာမင်ဆရာဖျားတိကံကျေးဇူးတော်တက်တက်ပါလေအာမင်အာမင်ဆရာကျေးဇူးတော်အခုဆရာဆက်ပြောတယ်ဒါဖျားတိကံချင်းချက်ထားတာကျွန်တော်တို့ဘယ်လိုကပ်ဘူးဒါပေမဲ့ဖျားသခင်ကသူ့အကြံစီရှိတယ်ကြီးမားတဲ့အကြံစီရှိတယ်တကယ်တော့တကယ်ဘာမှမသိဘူးလေဟုတ်တယ် right ရှိတဲ့ကြီးကကရင်လည်းမသိဘူးလေ right ဒါပေမဲ့သိရတယ်ပြောတယ်သူကဖို့တော့ပါတဲ့အငင်းငယ်သူကစကားပြောလိုက်ရဆိုရင်သူကဆရာလို့သိတယ်ခရိယာဆရာလို့သိတယ်သူကဟိုစိတ်ထဲအဲ့လိုဖြစ်လာ yeah ဆရာကျွန်တော်နဲ့ပေါင်းလိုက်တဲ့ခါကျတော့ကျွန်တော်ဟိုဘယ်လိုပြောမလဲအသင်မတူရင်နဲ့အင်သူမဖြစ်ဘူးတဲ့ဆရာဖျားဘုံစည်းစင်နဲ့နေတဲ့ခါလူစားတူခံကျွန်တော်လည်းကရင်ဖြစ်တဲ့ခါကကရင်မှာတတ်မှတ်ချက်တွေအများကြီးရှိတယ်။ဒီခုနကမနေ့ကကျွန်တော်ပြောတဲ့ဒီအရာလေးကဒါမစ်ရှင်နရီဆရာကနေကျွန်တော်တို့ကရင်လူမျိုးတွေကိုခွဲလိုက်တဲ့အရာပြတ်သွားတယ်။အဲ့ဒီပြတ်သွားတဲ့အဆက်ကိုကျွန်တော်လှုပ်လိုက်တဲ့ခါကျွန်တော်ကသူ့ရဲ့အရာအောင်သွားတယ်။ဟာခရီးဆရာပြတ်သွားဒီဥစ္စာလွတ်တာမမြင်ဘူးတဲ့။မမြင်ဘူးလားမမြင်ဘူးလားပတ်ထား။မင်းကပါလေကရင်ငါကပါလေကရင်တို့ပါစကားပြောကရင်ကရင်ပြောရင်နော်အဲ့လိုဟိုပေါင်းတာ။ဆိုတော့ပေါင်းတဲ့ခါကဒီကဘုရားဗတ်တယ်အရင်ကျွန်တော်တိကောဆရာခရိယာနဲ့ကျွန်တော်တိဆရာကျွန်တော်အတိုက်ခံလုပ်လာတာခရိယာနဲ့ခရိယာနဲ့တတ်လို့တော့ကျွန်တော်ကအဲ့လိုအခုဖျားသိကံသူ့ဖိရိယာတက်အလုပ်လုပ်တယ်ကျွန်တော်ဖိရိယာကဒီအခုခုနပြောတဲ့ဩကထပိုင်းကကျွန်တော်နှုတ်ထွက်လိုက်ပြီမနေ့ဒီတနင်္ဂနွေတော့ကျွန်တော်ပြန်ခေါ်တယ်ဩကထဩကထပြန်လို့ဟုတ်တယ်ကရင်ဟုတ်တယ်ဩကထဟုတ်တယ်ပါမလားမပါဘူးလားခဏလေးကျွန်တော်နားမယ်ကျွန်တော်မလွတ်တာမဟုတ်ဘူးပါဝင်မယ်ဒါပေမဲ့ကျွန်တော်အဲ့ဒီမှာစီရင်ထက်မှာမထည့်သေးဘူးလေနေမှာမလေးပြရတော့ကျွန်တော်ဘာမှပြပါပြောရတော့ဟောစကားဆိုတာပြောတိုင်းနဲ့လင်းညာတော့အချွေးစီးလို့ရတယ်ဒါပေမဲ့ကျွန်တော်အခုလက်တွေ့စီးလာတာအာမင်ဟောပါစက်နေမှာမဟုတ်တော့ဘူးတကယ်တကယ်အဲ့ဒါဖျားသခင်ကလွတ်တာအာမင်ဆိုတော့ကျွန်တော်မြန်မာပြည်မှာနေတဲ့ခါကျတော့ကျွန်တော်ဥစားနေရာကြီးတင်တာကရင်စာတွေကရင်စကားတွေတင်မယ်ဆိုတော့အမေခံတော့ပါမိခံလဲဆိုတော့ကိရင်ကိုတိုက်ရင်းနဲ့ဒေါ်လာရမှာလားဟာအုံးတော့ထမဒေါ်လာပဲရှိတယ်ဆိုတော့အင်္ဂလိပ်လိုတိုက်ရင်လည်းဒေါ်လာရနိုင်တယ်နော်နောက်ကိုရီးယားလိုတိုက်ရင်တရုတ်လိုတိုက်ရင်ဒေါ်လာရနိုင်ကိရင်လိုတိုက်ရင်ဒေါ်လာရမှာလဲကျွန်တော်ဘယ်ဖြစ်တတ်လဲမဖြစ်တတ်ဘူးဖြစ်စရာလည်းအကြောင်းဘာမှမရှိဘူးဒါပေမဲ့ကျွန်တော်အခုဖြစ်နိုင်ပြီဒီမှာကိရင်စကားတက်တော့ interpreter ကြီးကိရင်စကားနဲ့ပဲဒေါ်လာတွေရတယ်။အော်ကျွန်တော်ကအဖြေရှိတယ်။ဖျားသခင်ကျွန်တော်သူ့ period ကိုကျွန်တော်ပြောတာပါ။အဲ့တော့ဒီ period ကအခုတန်ရှင်းသောင်းကြီးတော့ကျွန်တော်ခံမဲ့ period ရောက်လာတဲ့ခါကျတော့ဆရာကိုပို့ပေးတယ်။
်ဆရာလာတယ်ကျွန်တော်ကြည့်လိုက်တယ်ဩ iron cross ဆိုကျွန်တော်တမီးကနည်းနည်းဟိုစာမိတ်ဆက်ပြတယ် iron cross ကျွန်တော်ကြည့်ရ iron cross ဖျားချစ်တဲ့အဖွဲတဲ့တိတ်မဟုတ်ပါဘူးသူရဲ့အခြေခံကြည့်လိုက်တယ်လမ်းဒဲလာတော့မဟုတ်ခင်မောင်တန်းဆိုရင်ရောက်လာတော့ပိန့်ပိန့်လေးပဲနောက်ပိုင်းရောက်နာမည်လေးတက်လာတာအဖြစ်ကြီးပဲဆရာချစ်ဆန်းမောင်တော့ကျွန်တော်ဘာမှမပြောချင်ဘူးချစ်ဆန်းမောင်တော့ကောင်းတယ်အဲ software မှုလည်းကျွန်တော်တွေ့ဘူးတယ်သူဟိုအခုမဲ့မတ်တက်ရတာကြောင့်ချင်းအော်ဘုရားကောင်မလေးတယောက်လည်းအိမ်ပေါ်ကနေလှမ်းကြည့်တယ်သူကခင်မောင်တက်လာကြည့်တော့လှမ်းလိုက်ကြည့်တာနှောက်ပဲပြောလှမ်းလားနှောက်ဝင်တဲ့ခက်ဆိုရင်အဲ software မှန်းလဲကျွန်တော်မသိဘူးနောက်မှသိတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ဘာပြောချင်လဲဆိုတော့ကျွန်တော်တို့လူအပြင်ပန်းကြည့်လို့မရဘူးအထက်မှာဘုရားသခင်အလုပ်လုပ်ကျွန်တော်တို့အထက်မှာလည်းကျွန်တော်အပြင်ပန်းကျွန်တော်လူတွေကအများအပြင်ကြည်ညိုတဲ့သူများတွေကအကောင်းမထင်ဘူးကျွန်တော်ကိုကျွန်တော်လိန်နေတာကျွန်တော်ငလေကျွန်တော်ကာသမီတွေကျွန်တော်သွန်းပြီသူတို့လိန်တဲ့ခါကျတော့မလိန်နဲ့ဆိုတော့လိန်တဲ့ခါကျတော့ကျွန်တော်သူတို့နာအောင်ပြောတယ်နာအောင်ပြောလို့ပြောတာငလိန်ငသိသူတို့အဲ့လိုပြောတယ်သူတို့အဲ့ဒါနာတဲ့ခါကျတော့မလိန်ချင်မလိန်ဒါပေမဲ့လိန်မိတဲ့ခါကျကျွန်တော်ပြောတယ်ငလိန်ငသိအဲ့လိုပြောတဲ့ခါကျတကယ်ကငလိန်ငသိဆိုတာကျွန်တော်ပဲ Yeah Amen Amen ဆက်သေးတယ်ဟုတ်ပါဆက်ကဆောဒီနေ့ဆက်ခမလေးနဲ့ထိုင်နေအမိုင်းတယ်တေးဝင်လာတယ်ဆောတယ်ဒါပေမဲ့ကျွန်တော်အဲ့ငလင်းငယ်တည်းနဲ့တို့တယ်ဒီနေ့ကျေးဇူးတော်ကျွန်တော်ဆက်ပြီးတော့နည်းလေးရှားမပါဘူးเนาะဒီနေ့ဘုရားသခင်ကျေးဇူးတော်ကြောင့်ဘုရားသခင်ပြုတယ်เนาะဒီဆရာတော်မိသားစုမှာဆောအဓိကပါလဲဆောအဓိကပါလဲဆောခုနဆရာပြောရအောင်เนาะလိန်နေဆိုရဟာငလင်းငယ်တည်းဟောဆရာပြောရအောင်ဆောဒီစကားကတိတ်ကောင်းနေစီတိတ်ကောင်းကျွန်တော်ထိုင်နေတဲ့ဒါကိုအရန်ကဟာထိတယ်ကျွန်တော်ပြီးလာဆိုတော့ငလိန်ငသေးဆိုတော့ဘုရားခင်ကလိန်တဲ့အရာကိုဖျားမကြိုက်ဘူးဒါမဲ့ကျွန်တော်တို့ကလူကလိန်တယ်ဘုရားကပြန်လိုက်တယ်အာရနဲ့အိမ်ဝလည်းဆရာကဘုရားကလိန်တာပဲဒိုင်းနာအာရနဲ့အိမ်ဝပြန်မွေးတယ်ဒါနှစ်ယောက်ဒိုင်းနာနဲ့အာဗီလာလည်းဘုရားကလိန်တယ်ဟောဘုရားကဒိုင်းနာမင်းကြီးအာဗီလာပေါ်မှာလည်းဆိုဘုရားကသူလိန်တယ်ဟောပြီနော်အာရနဲ့အိမ်ဝလည်းလိန်တယ်နော်ကိုတော့မစားနဲ့ဆိုတဲ့အသီးကိုစားခဲ့တယ်ဆိုတော့ဘုရားကဘုရားအမုန်းဆုံးရာလိန်တာတယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်တို့ကလည်းလိန်အောင်ရမ်းကြိုက်တယ်ကျွန်တော်လည်းအလိန်ထဲမှာကြီးလာဆိုတော့ဒါပေမဲ့ဒီနေ့ယေရှုတော်ကြောင့်ကျွန်တော်ပြောချင်တယ်ဆိုတော့ဒီနေ့လူတွေကဂျင်းကြီးအမိလိုက်ပြတ်သွားပြီလို့လူတိုင်းပြောတယ်ကျမ်းစာကိုထောက်ပြီးတော့ခုနကဂလာတိ33ထောက်ပြီးတော့ဆိုတော့ဂလာတိ33ကလုံးဝမှန်ကန်တိကျယေရှုကကျွန်တော်တို့ရှိမြတ်ချိန်ကြီးအမိလားအလုံးစုံအဲ့တိုင်မှာပါအဲ့ဒီတခုတည်းမဟုတ်အနာယောဂဆိုတဲ့ချိန်ကြီးအမိလားလာတာပဲ။နော်ယောဂဝင်အကုန်ရှင်းတာတခုတည်းမဟုတ် everything ရှင်းတာ။ဒါပေမဲ့ကျွန်တော်ခွင့်ရနေရအဲ့ဒါကိုအဲ့ကျန်းစာလေးကိုနှုတ်ကစောင့်ပြီးတော့ကျန်းစာဆိုတာနှုတ်စောင့်ဖို့မဟုတ်နှုတ်ကနေဟိုသူတစ်ပါးကိုပြောဖို့မဟုတ်တကယ်နှုတ်ဘက်တော့စိတ်ကအသက်တာကအသက်ဖြစ်ဖို့ဖြစ်တယ်။အာမင်။ဟုတ်ပြီနော်။ဒါမှကျွန်တော်ကတကယ်တတခံစားတာဖြစ်တယ်။ဆိုတော့ glory 33ပါပဲဆိုတဲ့တိုင်မှာယေရှုကအကုန်ရှင်းမှန်တယ်ကျွန်တော်တို့ရှင်းတယ်ဒါမဲ့ကျွန်တော်တို့ဒီနေ့ဒီလိန်နေသေးတယ်ဆိုရင်ကျွန်တော်တို့ကအဲ့ချိန်ချင်းကလွတ်လာ။အေးကျွန်တော်လည်း39နှစ်လုံးလိန်လာတယ်လိန်စားလာတယ်လူတွေမှာကျွန်တော်လည်းပါ။လိန်တာပဲ။ကျွန်တော်ပရိသတ်ကိုလိန်တယ်မိဘကိုလိန်တယ်မိန်းမကိုလိန်တယ်အကမျိုးမျိုးလိန်တာ။အကုန်လိန်တာ။မလိန်တဲ့လူတယောက်မရှိဘူး။ဆိုတော့ဒါမဲ့ဒီနေ့ကျတော့ဒီနေ့ကျတော့အောင်းစရာကောင်းလာ။ဘုရားရဲ့ဝိညာဉ်ကသက်ရှင်တော့လိန်ချင်တာတော့လိန်လို့မရဘူး။ဘာလို့အထဲကဝိညာဉ်ပေးမလဲ။ဒါမှမဟုတ်အပြစ်ကိုမလုတတ်မလုံနိုင်ဆိုရင်နှုတ်ပတ်တော်အသက်ရပါ။တရားဒီနေ့ရောက်စီတိုင်းဆရာစွန်ကပါစတာကြီးနော်တကယ်ကရင်မှာတကယ်ဥက္ကရာဖြစ်တယ်။ဒါပေမဲ့သူကိုယ်နဲ့မပြောလဲအဓိကပါလဲဆိုတော့သူလဲလိန်နေတယ်။ဒါပေမဲ့ဒီနေ့တော့မပြောတဲ့လိန်နေကလေလုတတ်ပါလေ။ဟာလေလို့ရ။အဲ့ဒါလေးကြောင့် point တယ်။ဒါမှမဟုတ်လူတိုင်းမှာလိန်ပါလေကျွန်တော်အမျိုးမျိုးလိန်နေကြောင်းဗမာပြည်ကလာတော့နော်။ဆိုတော့ကျွန်တော်ရေမြေကကျွန်တော်တို့ကautomatic သွားတုံတင်လာတာကမူတာမပါရင်လင်္ကာလင်္ကာမသားကတုံတင်လာတာအဲ့လိုတုံတင်လာဆိုတော့တုံတင်မှုဝင်လို့လာအဲ့တော့ဘာလို့ပြင်မှမရှိပါဘူးကျွန်တော်အဲ့ထဲကလာဒါတော့ကြောင့်တခုခုပြောချင်တာလူတွေကချိန်ချင်းလွတ်တယ်ဒါဆိုရင်လိန်နာကဘယ်ရလာလဲချိန်ချင်းအမင်လာလာဖြစ်တယ်ဟုတ်ပြီနော်ချိန်ချင်းအမင်လာလာလိန်နေပြီးလာလည်းဘာဖြစ်လဲခုနပြောတယ်တောင်တောင်မုန်းတီးတယ်ချီနှောင်းတယ်ယောဂါတွေအဲ့ဒါအားလုံးကျင်းချင်းအာမင်လာတဲ့လာတဲ့ရည်ဖြစ်တယ်ဒီအောင်မိမိတရာကိုပြန်စမ်းစစ်ပါကိုတကယ်လိန်နေသေးလားကိုကိုလိန်နေလားကိုယောက်ျားကိုကိုလိန်လားကိုခင်မွန်းတဲ့ကိုလိန်လားကိုဇနီးတဲ့ကိုကိုလိန်လားအာအလုပ်ထဲမှာလိန်နေလားအဲ့ဒါအစိုးရကိုလိန်နေလားသူ့အစိုးရကိုလိန်ပြီးတောင်းစားတယ်
အဲ့ဒါလည်းချိန်ချင်းတော့မှပဲရှိသေးတယ်အဲ့ဒါခရီးရတယ်ဟုတ်ပြီနော်ပြောတော့ခရီးရတယ်ချိန်ချင်းလုပ်ပြီးတယ်ဒါပေမဲ့အစိုးရကဘာဖြစ်လဲလိန်ကြီးတောင်းစားနေရအများကြီးပဲအဲ့လိုပြောလို့ကျွန်တော်ကဟောဖြစ်တာမဟုတ်ဘူးနော် तू तू ရိုက်ဆရာရှိရအောင်ယူပါအစိုးရဒီပလန်လုပ်ထားရင်ယူပါဒါပေမဲ့တချို့ဆိုရင် entertainment နဲ့လုပ်တယ်အများကြီးရှိအဲ့ဒါကကောင်းကြီးမဖြစ်ဘူးလေဆိုတင်နေလို့ရတယ်အစိုးရအစိုးရတင်လာမဖောက်ဒါပေမဲ့တင့်မိသားစု glory မလာဘူးဖခင်ရဲ့ဘုံမတင်ချောင်းဘုံဘယ်တော့မှခံစားရဘူးဒါကြောင့်မလို့အဲ့ဒီကျွန်တော်မြဲပြောတယ်ကျင်းချင်းလွတ်တဲ့သူကဘုန်းရှိတယ်ပိတ်သိပ်ရှိတယ်အာဒါနဲ့အေဝါကကျင်းချင်းမခံဘူးဘာဖြစ်လဲသူတို့မှာဘုန်းရှိတယ်တယောက်သူတို့နှစ်ယောက်ကတယောက်တယောက်ကြည့်တဲ့အခါမှာဘာမှကိုမတွေ့တာဘာမှကိုမသိတာသူတို့ကဘယ်တော့ตายရလဲအယံตายရတတိယဆန်နေသူတို့ဘေးနားမှာရှင်သေးသေးအကုန်လုံးစင်နေတကယ့်ตายရတတိယဆန်ဒီကိပြောတဲ့ตายရတတိယဆန်သူတို့နားမှာနေတာဘာတခုမှအန္တရာယ်မရှိဘူးဘာဖြစ်လို့လဲဖခင်ရဲ့ဘုန်းနဲ့လွှမ်းခြုံထားတဲ့ကာလဖြစ်တယ်ကျင့်ခြင်းမခံရသေးတယ်မမိသေးတဲ့ကာလဖြစ်တယ်။ဒါပေမဲ့ကျင့်ခြင်းနဲ့ဘုရားကျင့်ထားတဲ့အတိကိုလည်းစားပြီးရောဘာရောဖြစ်လဲဘုံကပျောက်သွားတယ်။ဘုံကွာကြပါဖြစ်လဲအချင်းချင်းတယောက်တယောက်ကြည့်ပြီးတော့အရှက်ရပါတယ်။ရှက်ပြီးတော့ဘာဖြစ်လဲနောက်ဆုံးအရှက်ကိုဖုံးပြီးထွက်ပြေးတယ်။ပြီးတော့ဘာဖြစ်လဲခုနတားရင်ခုနမှရှိတဲ့တလေးဆန်တွေကလူကိုမကြိုက်တဲ့တလေးဆန်တွေကလူကိုကြိုက်တာရံမှုလာတယ်။ကျွန်တော်ကျင့်ခြင်းအမင်္ဂလာရှိတဲ့သူကဘာပြောက်နေလဲကြာကျွန်တော်ပြောချင်တာကျွန်တော်ပွင့်နေတာကျင့်ခြင်းအမင်္ဂလာရှိတဲ့သူကဘုံပြောက်သွားအဲ့တော့လူတွေအခုပြောတယ်ကျမတို့ကကျင့်ခြင်းလွတ်ပြီလေမပြောနဲ့ကျင့်ခြင်းတကယ်လွတ်လာတကယ်လွတ်ကိုယ့်ကိုမှန်နေကြည့်ငါ့မှာ glory ပြန်ရနေတာ hallelujah လူကကျွန်တော်ကိုဖန်ဆင်းတာဘုရားကလူကိုဖန်ဆင်းတာဘာနဲ့ဖန်ဆင်းလဲရှုပ်ပေါ်ရင်လောပြီးတော့ကျွန်တော်တို့တစ်ခါလေး TV ကြောင်ကြောင်တွေ့တော့မော်တော်ကားကြောင်ကြောင်တွေ့တယ်ဘာလို့လဲအဲ့မော်တော်ကားပုံရှုပ်ပေါ်ရင်လည်းလွတ်ပြီးတော့ပုံသွင်းတာအဲ့လိုမဟုတ်ဘူးလူကိုဘုရားတကယ်ပုံသင်တာတစ်ပင်ပုံနဲ့ဘာသာပါစင်တာကိုနှုတ်ပေါ်တော့ဘာလို့ပြောလဲလူကိုဘုရားဖန်ဆင်းတာသူ့ရဲ့တဏ္ဍာန်နဲ့အညီဘုရားရဲ့တဏ္ဍာန်ကျွန်တော်တို့ကိုဖန်ဆင်းတာသူ့ရဲ့ဘုံနဲ့ glory နဲ့ဘုရားတကယ်လွှမ်းခြုံတာဒါပေမဲ့ကျွန်တော်ဒီနေ့ဘာဖြစ်သွားလဲဘုံပြောက်သွားတယ်ဘာဖြစ်လို့လဲကျင့်ခြင်းအမင်္ဂလာမိသွားလို့ဖြစ်တယ်တယောက်တချို့ကကျွန်တော်တို့ကကျင့်ခြင်းလွတ်ပြီလေကျွန်တော်တို့ကကျင့်ခြင်းလွတ်ပြီကျင့်တယ်လားကိုယ့်ကိုမှန်နေကြည့်ကိုယ်ကနေ့တိုင်းလိမ်ပြီးတော့ကျင့်ခြင်းလွတ်တယ်မပြောနဲ့နေ့တိုင်းယောဂတွေရှိပြီးကျင့်ခြင်းလွတ်တယ်မပြောနဲ့ယောဂဆိုဘုရားလားကျင့်ခြင်းအမြင်လားလားအဲ့ညာလေအားလုံးယေရှုရှင်းပြီးတာရှင်းပြီးပြီတက်တိုင်ပေါ်မှာဒါပေမဲ့ကျွန်တော်တို့ဒီနေ့လွတ်လာလွတ်တယ်ဆိုတာတကယ်ခံစားဖို့ဒါကြောင့်မလို့ကျွန်တော်ဒီနေ့ပြောချင်တယ်ဆိုတော့ဒါလေးကိုကျွန်တော်ဆုံးသတ်ချင်တာပါเนาะဒီနေ့အားလုံးကကျွန်တော်တို့ရဲ့အလင်းတွေကလာတာပဲဒီနေ့ကျွန်တော်လွတ်မြောက်စေချင်တယ်ဒါကြောင့်မလို့ကျင့်ခြင်းအမြင်လားတကယ်လွတ်တဲ့သူဟာကိုယ့်ကိုမှန်နေကြည့်ပါငါ့မှာ glory ပြန်ရပြီလားဘုံဘုံနဲ့ပိတ်တဲ့ကိုဘုရားပြန်လို့ပေးလာတာဖြစ်ပြီပြီးနောက်တစ်ခုပြောမယ်နောက်ဆုံးတစ်ခုအာဒံဖန်ဆင်းပြီးဘုရားကပြောတော့အာဒံနဲ့ကောင်းကင်မြေကြီးရေရှိသည်မြရာအားလုံးကိုမင်းအုပ်စိုးအင်္ဂလိပ်လိုပြောဆို dominion နော်အုပ်စိုးခြင်း authority power လူသားကိုပေးတာအဲ့ဒါဘုံရှိတဲ့ကာလဒါပေမဲ့ဘုရားစကားချိန်ခြင်းလဲဝင်ရောအဲ့ဒီဘုံကဖြစ်လဲတောက်သွားတယ်အုပ်စိုးလို့ရလားမရဘူးဒါဆိုကျွန်တော်ဒီနေ့ပြောမယ်တင်ရတကယ်တကယ်ချိန်ခြင်းအမိလားလွတ်တယ်ဆိုတော့ကိုယ့်ကိုမှန်တယ်မှာချိန်ပါငါဘုံပြန်ရပြီပြီးရင်တင်ရတင်ရောက်တဲ့နေရာမှာတင်သူများကိုအုပ်စိုးလို့ရပါတယ်။တရားအုပ်စိုးကလားအုပ်စိုးရလား။ဖျားဘုံတင်ရင်းလို့တဲ့လူကဖျားဘုံပြန်ရရင်တင့်ကိုဖျားထားတဲ့ position ဒါလူတိုင်းတော့ဘတ်စတာမရေဗရမမဟုတ်လူသားကိုဖျားပေးထားတဲ့ position ဖြစ်တယ်။ဖျားရဲ့ချိန်ရင်းအမြင်လွတ်ပြီဆိုရင်လူကဘုံနံပါတ်1ဘုံရမယ်။ပြီးမှဖြစ်လေဘဝပြန်ရမယ်။ဘဝဆိုပါလေအုပ်စိုးခြင်း dominion အဲ့ဒီဘဝကိုဖျားပေးပြီးသားဖြစ်တယ်။ဒီနေ့လူတွေချိန်ချင်းလဲမိတော့ဗာဖြစ်လေဘုံပြောက်သွားတယ်ပြီးတော့ဗာပြောက်နေတယ်ဘဝပြောက်နေတယ်အမေရိကန်နိုင်ငံရောက်တယ်ဘာကြောင့်ရောက်လာလဲမသိဘူးနေတဲ့သူများလှုပ်လှုပ်မိုးလင်းမနေ့ကနေထသွားပတ်စံရှာသူများလှုပ်တာရှောင်းလို့ဘာလုပ်နေရလဲမသိဘူးဘယ်နှစ်နှစ်ရှိရောက်တာဆယ်နှစ်ရှိပြီသူ့ဘဝကို तू မသိဘူးအဲ့ဒါချိန်ချင်းမလွတ်သေးတဲ့သူရဲ့လက္ခဏာဖြစ်တယ်တောင်ချစ်တော်ညောရောက်စီတိုင်းဒီနေ့ဆရာကြီးသူလဲဆရာကြီးပါဒီနေ့ဗာဖြစ်လေသူ့တက်တာထဲမှာလိန်ညာချင်းနေရှိတယ်အဲ့ဒါချိန်ချင်းမလွတ်တဲ့ဆက်ဟာပဲဒီနေ့ဗာဖြစ်လေဆရာကိုယ်တည်းတက်တည်ခံဒီနေ့ဆရာကလည်းလုံးဝ everything လွတ်ပြီလွတ်ပါပြီသူတွေမကောက်ဇနီးတယ်တာသမီသူရဲ့တမက်ဆိုမယုံကြည်သူပါနော်ဆန်ဒေးကနှုတ်ပေါ်တော့ကြာပြီးတော့တကယ်ပဲသူနှုံတော့ဖျားတဲ့ခင်နေ့ရွေးကောက်လိုက်တယ်မနေ့ကပဲသူလည်းပါတီဆက်အကုန်လုံးလွတ်နေသွားပြီတော့ချစ်တော်ကရောက်စီတိုင်းကျွန်တော်တက်တော့ပြင်ဆင်ပါနော်သူများပြောတိုင်းအာသူများကဟိုဆရာကြီးကတင်နေတဲ့ဂလာဒီ33ချိန်ချင်းလွတ်ပြီ no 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 အဲ့လိုမလုပ်နဲ့အဲ့ဒါမိတ်ဆွေတင်လင်ခါရတာကျွန်တော်ကတင်ကိုချစ်လို့ပြောပြတာအလေးမကလည်းကျွန်တော်ကတခုဆိုရင်အသက်ရောက်တော့တယ်သူများစကားနားမထောင်ကျွန်တော်ဖျားကိုမေးတယ်
ယေရှုကအသက်ရှင်တယ်ဆိုသူများကိုပြောတယ်ငါတို့ဘုရားခေါ်ရင်ထူးတယ်သင်ကိုယ်တိုင်ခေါ်ကြည့်ဦးသူများကိုရှောင်မပြောနဲ့သင်ခေါ်တာထူးလားထူးမှသူများကိုသူပြောဟုတ်တယ်နော်ခရီးရယ်ပြောလိုက်တော့ Facebook မှာငါတို့ဘုရားအသက်ရှင်တယ်ခေါ်ရင်ထူးတယ်သင်ကိုယ်တိုင်ကိုဘုရားကိုခေါ်တာဘုရားသင်ကိုထူးပြီလားဒါပဲအဲ့တော့ကိုယ်ခေါ်လို့ထူးရင်သူများကိုပြောပါမိတ်ဆက်ပြပါအဲ့တော့နံပါတ်1ကိုယ်အရင်ခေါ်ပါဘုရားသခင်ကျွန်မကကျွန်တော်ကတကယ်လွတ်ပြီလားကျွန်တော်မှတကယ်လွတ်လားကျွန်တော်လိန်နေတာညနေတာတွေရှိသေးတယ်အဲ့ဒါတွေဘယ်လိုလုပ်ရမလဲဘုရားသခင်ကိုပြောပါဘုရားကိုခေါ်ပါဘုရားကိုမေးပါပြီးရင်ဘုရားသခင်ပြောတဲ့အဖြစ်ပေါ်မှာပြက်ပြက်သားသားရဲရင်အသက်ရှင်ဖို့ကျွန်တော်အားပေးခြင်းနဲ့ဒီနေ့ဆရာတို့မိသားစုအားလုံးကောင်းကြီးဖြစ်သွားပြီကြီးစွာသောရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေအာမင်အာမင် Thank you God bless you sir God bless you okay I have a question my name is